ချစ်စွာသောတီးပိသံများခင်ဗျာခုတစ်ခါတော့ကျွန်တော်ကြိုက်တဲ့တီးလေးကိုရိယာစွာနဲ့ဖြောပြီးတင်ဆက်ပေးပါစီဘာကြောင့်လဲဆိုတော့ဟိုးတချင်းကသူနဲ့ကျွန်တော်တချင်းချင်းလဲပြီးတော့ဆူကြမယ်ဆိုပြီးဂရိတွေပြီးခဲ့ကြပြီမဲ့ကျွန်တော်ကသူအပိအပိုင်ခွဲခွာသွားခဲ့တယ်ဘာကြောင့်လဲကျွန်တော်သူ့ကိုသတိရတယ်သူ့ကိုသတိရတဲ့အကြောင်းတွေကျွန်တော်ပြောခြင်းပေမဲ့သူမကြားနိုင်တော့ဘူးခင်ဗျာဘာကြောင့်လဲသူကြားအောင်လို့ဖူးလာမင်းကိုပဲကျွန်တော်ပြောခံပြရစီခင်ဗျာကျေးဇူးခိုင်းရမှာကရိုးတဲ့ထင်းနေပေးဘူးလွာပေးဘူးလွာကအမပါရမှာကစိတ်ထဲမှာမလုံးမလဲနဲ့ရဲမှုဘုလားမင်းကိုကောင်းငင်းကလာမင်းကိုအောင်သွဲခိုင်းရမယ်သူရောတတိယနေပါတယ်ကြားရောက်မြင်အောင်မိလို့ပြေရောက်ဖို့လဲမလွယ်မျက်စိရဲ့တဝဲပင်ငူမေးတပွဲဩရစ်ပပွဲတော်ထားလို့ယုံခွက်ဖို့လဲခက်လာတဲ့ကိုကိုပွဲစုမနိုင်လို့နဲ့သူမချစ်မိနေပါတယ်တွေ့နေမြင်နေကြမှုဖြစ်ပြောက်ဖို့လဲမလွယ်မျက်စိတဲ့တဝဲလဲလဲသူလာပင်ငူမေးတပွဲဩပါပွင့်အောင်ထားလို့ယူခွက်ဖို့လေခက်လာတဲ့ကိုကိုပွဲစုံမနိုင်လို့နဲ့ချစ်တဲ့စိတ်ကိုမျိုးသိခါထားပါများစိတ်အားကငယ်ငယ်ဖော်ရွေးပြုံးအောင်နဲ့ချစ်စရာကောင်းတဲ့ချစ်သူရဲ့မောင်ချစ်တဲ့အကြောင်းတွေပြောတဲ့ခါမဲ ညဉ့်စိတ်ထားနဲ့မျက်နာလှလှအပြုံးပြမဆိုးလို့ွယ်ကြည့်မစေစာခွေမပူပဲလာမင်းကတဆင်ချစ်တဲ့အကြောင်းကိုပြောပါမယ်ချစ်ချင်းရီတို့ကြည့်ပြပါတယ်ဆိုရင်ချစ်ရဲ့ဖို့ရွှေလာမင်းကိုတုံယုံကလေးပြုံးပြလိုက်တော့ွယ်အောင်ွယ်တော်ဖို့ရွှေလာမင်းရဲ့တိမ်တဲ့ကူဝင်ငါမပြင်းနဲ့တောင်းမှမယ်အောင်ွယ်တော်ဖို့ရွှေလာမင်းရဲ့တိမ်တဲ့ကူဝင်ငါမပြင်းနဲ့တောင်းမှမယ်ချစ်သူအဖြေစကားအပြုံးရေးကလေးများလာမင်းမှာတွေ့မယ်တွေ့ရင်ဖွေရှာမိုးရပါတဲ့အချစ်ရဲ့ဒီတခါလာမင်းတွေ့ရင်ပြုံးပြအောင်ပြုံးပြလိုက်တော့ွယ်ပြည်သားများခင်ဗျာဒီတချင်းကိုကျွန်တော်ဆိုးနေတဲ့အချိန်မှာသူနဲ့ကျွန်တော်ဒဇင်ထဲမှာရှင်တွဲပြီးအမှုပညာကြီးကိုသူတို့ကရှောက်ခဲ့ဘူးလားအမှတ်တရရှိသေးရဲ့ပါသူ့ကိုလွမ်းစွတန်းတားစွာနဲ့သူဆိုခဲ့တဲ့ဒီတချင်းကိုဂုံပြုပြီးဆိုလိုက်ရခြင်းပါရောက်ရရကသူကြားနိုင်ပါသည်လို့ကိုတိတ်နိုင်ရင်တော့ရောင်းနေရသူမချစ်မိနေပါတယ်တွေ့နေမြင်နေကြမို့ဖြေပြောက်ဖို့လဲမလွယ်မျက်စိတဲ့တဝဲလဲလဲပင်ငူမေးတဲ့ပွဲဩရစ်ပပွဲတော်ထားလို့ယုံခွက်ဖို့လဲခက်လာတဲ့ကိုကိုကွယ်စုံမနိုင်လို့နဲ့ချစ်တဲ့စိတ်ကိုမျိုးသိခါထားပါများစိတ်ကငယ်ငယ်ဖော်ရွေးပြုံးနဲ့ချစ်စရာ
ောင်းတွေပြောတဲ့အခါမဲ့ညဉ့်ဉ္စိတ်သာနဲ့မျက်နှာလှလှအပြုံးပြန်မှဆိုးလို့ွယ်ကြီးမစေစာခွေမပူပဲလာမင်းငါတဆင်ချစ်တဲ့အကြောင်းကိုပြောပါမယ်ချစ်ချင်းရီတို့ကြည့်ပြပါတယ်ဆိုရင်ချစ်ရဲ့ဖို့ရွှေလာမင်းကိုပြုံယုံကလေးပြုံးပြလိုက်တော့ွယ်အောင်ဘယ်တော့မင်းရဲ့ဒီနေ့ကိုဝင်ငါမပြင်းနဲ့တောင်းမမေအောင်ွယ်တော်ဖို့ရှိလာမင်းရဲ့ဒီနေ့ကိုဝင်ငါမပြင်းနဲ့တောင်းမမေဖြစ်သူအဖြစ်စကားအပြုံးရိပ်ကလေးများလာမင်းမှာတွေ့ပဲတွေ့ရင်ဖွေရှာမူရပါတဲ့ချစ်ရဲ့ဒီတစ်ခါလာမင်းတွေ့ရင်ပြုံးပြအောင်ပြုံးပြလိုက်တော့ွယ်